Hello အားလုံးမင်္ဂလာပါကျွန်တော်ဒီကနေ့ယေရှုနာမ၌နှုတ်ဆက်လိုပါတယ်လို့ဆိုတော့အခုတလောကျွန်တော်ခွန်အားရတဲ့ဟာတစ်ခုပေါ့နော်အဲ့ဒါနည်းနည်းပါးပါးပြောပြချင်တာဖြစ်ပါတယ်ကျွန်တော်တို့အဲ့ဒါရှမတဲ့ခန်းကျခုနှစ်အငယ်73နဲ့14မှာကျင်းသောတကားကိုဝင်ကြလောပျက်စီးခြင်းတော့ရောက်သောလမ်းနဲ့တကားတွေကျေဝန်းနေဖြစ်ဝင်သောသူတို့ဒီညာကြ၏အသက်ရှင်ခြင်းတော့ရောက်သောလမ်းနဲ့တကားတွေအလွန်ကြီးမြောင်းနေဖြစ်၍တွေ့ဝင်သောသူတို့ဒီနေကြ၏တဲ့အသက်ရှင်ခြင်းတော့ရောက်သောလမ်းနဲ့တကားတွေအလွန်ကြီးမြောင်းနေလို့ပြောတာဖြစ်တယ်ဆိုတော့ကျွန်တော်အဲ့ဒီနေရာလေးကိုကျွန်တော်အထူးပြောပြချင်တာဖြစ်တယ်အသက်ရှင်ခြင်းတော့ရောက်တော့လမ်းနဲ့တကားတွေအလွန်ကျင်းမြောင်းနေဆိုမှတော့တယောက်သေးပဲဝင်လို့ရတာဖြစ်တယ်ပေါ့နော်ကျွန်တော်တို့2ယောက်3ယောက်အဖွဲလိုက်အုပ်လိုက်ဝင်လို့ရတဲ့နေရာမဟုတ်ဘူးဆိုတာကျွန်တော်ပြောပြချင်တယ်ဆိုတော့ကောင်းကင်တကားကအရန်ကျင်းတာဖြစ်တဲ့အတွက်ကျွန်တော်တို့တအိုးချီစီရဲ့အသက်တာနဲ့သက်ဆိုင်မှုဖြစ်တယ်ဆိုတာကျွန်တော်အဲ့ဒါအတိတ်ကပြောပြချင်တာဖြစ်တဲ့ကိုအမကောင်းကင်တကားပေါက်မှာကိုဆရာနဲ့အတူတူဝင်လို့ရတဲ့နေရာမဟုတ်ဘူးပေါ့နော်ကိုအတင်းသူတင်းသားကိုချစ်တဲ့မေတ္တာဆိုတငယ်ချင်းတွေနဲ့အတူတူစမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ကောင်းကင်တကားပေါက်ဆိုတာကအလွန်ကျင်းမြောင်းတဲ့အတွက်တအိုးချင်းစီရဲ့အသက်တာနဲ့သက်ဆိုင်တယ်ဆိုတော့ကျွန်တော်တို့ဒီကျမ်းစာမှာကျွန်တော်တို့တွေ့ရတာဖြစ်တယ်ဆိုတော့ကျွန်တော်အတိတ်ကဘာပြောချင်တာလဲဆိုတော့ကျွန်တော်တို့ကောက်ကတကပေါက်ကကျင်းတဲ့အတွက်ပါလဲကိုကဥပမာဘယ်သူတခင်ယေရှုကလွေးလို့ကိုကဲတင်နိုင်မဲ့သူဘယ်သူမှမရှိဘူးဆိုတော့ကျွန်တော်ပြောပြချင်တယ်အဲ့ဒီကောက်ကတကပေါက်မှာရောက်တဲ့အခါကျမှပါလဲဒါဟိုဆရာလည်းခေါ်လို့ရမှာမဟုတ်ဘူးပေါ့နော်ဒီတောက်အဲ့လိုမျိုးခေါ်လို့ရမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ကောင်းကင်တကပေါက်ကကိုနဲ့ပဲသက်ဆိုင်တာဖြစ်တယ်ကိုနဲ့ဖယားနဲ့ပဲသက်ဆိုင်တာဖြစ်တယ်ပေါ့နော်ဆိုတော့အတိတ်ကကျွန်တော်အားပေးချင်တာကဘာလဲဆိုတော့ကျွန်တော်တို့လူကိုအားကိုးလို့မရဘူးဆိုတော့ကျွန်တော်ပြောပြချင်တယ်ဘယ်လောက်ပဲဖျားသခင်ကအသုံးပြုပါစေပေါ့နော်ဘယ်လောက်ပဲသူရဲ့အမှုတော်အောင်မြင်ပါစေပေါ့နော်တော့အဖြစ်လူတွေဘယ်လောက်ပဲအသက်တာပြောင်းလဲကြပါစေအဲ့ဒီလူကိုခမအားကိုးလို့မရဘူးဘာဖြစ်လို့လဲဆိုတော့ကောင်းကင်တကပေါက်ရောက်တဲ့ခါကျပါလေကိုတယောက်သေးပဲဝင်ရမှာဖြစ်တယ်အတူတူဝင်ရအောင်ဆိုပြီးမှလှမ်းခေါ်လို့ရမယ့်နေရာမဟုတ်ဘူးပေါ့နော်ဥပမာငါဆရာကြောင့်ပြောင်းလဲတာလေဆရာတကပေါက်မှာဆရာမလာလို့မရဘူးအဲ့လိုလုပ်လို့မရဘူးပေါ့နော်ဟိုဆရာကြောင့်ပြောင်းလဲတာငါဆရာပြောပေးမှရမှာနော်တကပေါက်မှာအဲ့လိုလုပ်လို့မရဘူးပေါ့နော်ဆိုတော့ကျွန်တော်ပြောပြချင်တာကကောင်းကင်တကားကအလွန်ကျင်းမြောင်းတာဖြစ်တဲ့အတွက်ပေါ့နော်ကိုယ့်ရဲ့အတ္တတာမှာကိုယ်နဲ့ဖယားနဲ့တိကျွမ်းဝင်ဖို့အင်မတန်ရန်ရည်ကြီးတယ်ဆိုတာကျွန်တော်အဲ့ဒါအတိတ်ကပြောပြချင်တာဖြစ်တယ်ဘယ်လိုပြောမလဲကိုယ့်ရဲ့ကောင်းကင်ခရီးကိုယ့်ရဲ့ကောင်းကင်ခရီးလားကိုယ့်ရဲ့ဝိညာဉ်ရေးရာအတ္တတာမှာကိုကလူတယောက်ရဲ့ဖွင့်ပြချက်နဲ့အသက်ရှင်မယ်ဆိုရင်တော့အဲ့ဒါအရန်ခက်မယ်ပေါ့နော်ကောင်းကင်တကပေါက်ရောက်တဲ့ခါကျရင်အရန်ခက်မှာဖြစ်တယ်ဆိုတော့ကျွန်တော်ပြောပြချင်တာကအတိတ်ကပါလဲဆိုတော့ကောင်းကင်တကပေါက်ကမလွေဘူးတယောက်သေးပဲတွားရမှာဖြစ်တယ်ပေါ့နော်တယောက်သေးရင်ဆိုင်ရတာမလွေဘူးတယောက်သေးဖြတ်တန်းရတာမလွေဘူးအဲ့ဒါအကြောင်းပေါ့နော်ကောက်ကင်တကပေါက်ဆိုတာကဘာလဲဆိုတော့တယောက်သေးအရန်ခက်တယ်တဲ့အရန်ခက်တဲ့အတွက်ဘာလဲတွေ့ဝင်တော့သူတို့ဒီနေကြအေးလို့ပြောတာဖြစ်တယ်ဆိုတော့ဘယ်လိုပြောမလဲလူတယောက်ရဲ့ယုံကြည်ခြင်းကိုအားကိုးလို့မရဘူးပေါ့နော်အောက်ကိုအဖေကအရန်ယုံကြည်ခြင်းအားထက်သန်တယ်အဲ့လိုမျိုးကိုတင်အောင်ဆရာကတကယ်ယုံကြည်ခြင်းအားထက်သန်တယ်လူတယောက်ရဲ့ယုံကြည်ခြင်းကိုတော့အားကိုးလို့မရဘူးပေါ့နော်ကိုယုံကြည်ခြင်းနဲ့ကိုဝင်ရမှာဖြစ်တယ်ပေါ့နော်ဆိုတော့ဒါတကယ်တိုးချီစီတိုးဆိုင်တာပြောမလားပေါ့နော်ဒါတိုးချီစီနဲ့ပဲသက်ဆိုင်တာဖြစ်တယ်ဆိုတော့ကိုကျွန်တော်ပြောပြချင်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့အဲ့ဒါတတိထားဖို့အဲ့ဒါကျွန်တော်အတိတ်ကပြောပြချင်တာပါဒါတကယ်အရင်ရေးကြည့်တယ်လို့လည်းခံစားရတယ်တခါတလေကျန်ကျွန်တော်တို့ကအသင်းတော်ကိုအညာဩစာပေးတယ်တခါတလေကျကျွန်တော်တို့ကအမှုတော်ဆောင်တွေကိုအညာ
လေးစားတယ်ပေါ့နော်တကယ်ဖျားလို့ပါလို့ကျွန်တော်တို့မြင်ကြတယ်ပေါ့နော်ဆရာတရားဟောတာမှာပဲနားထောင်ခြင်းတယ်ပေါ့နော်ဆရာဆူတောင်းပေးတာမှာပဲလူချင်းတယ်ပေါ့နော်အဲ့လိုအရာအောက်ကူးကြတာဖြစ်တယ်ဆိုတော့ဒါပေမဲ့သူတို့ကိုအောက်ကူးခြင်းနဲ့ကျွန်တော်တို့ကောင်းကင်ဘုံတကပေါက်ဝင်လို့မရဘူးဆိုတာကျွန်တော်ပြောပြခြင်းတယ်ပေါ့နော်ဒါသူတို့ရဲ့ယုံကြည်ခြင်းနဲ့ကျွန်တော်တို့ကောင်းကင်ဘုံတကပေါက်ဝင်လို့မရဘူးအဲ့ဒါကြောင့်ကျွန်တော်တို့ရဲ့အတ္တတာမှာနံပါတ်1သခင်ယေရှုကိုပထမဦးစားပေးခြင်းသခင်ယေရှုကိုဦးစားပေးဆုံးပေါ့နော်သခင်ယေရှုကိုအရေးကြီးဆုံးနေရာမှာထားတတ်ဖို့အမှန်တန်ရန်ကြီးကြီးတာဖြစ်တယ်ပေါ့နော်ကိုယ့်ရဲ့မိသားစုထက်ကိုယ့်ရဲ့အသင်သူတင်သားတွေထက်ကိုယ့်ရဲ့တင်အောင်ဆရာထက်ကိုယ့်ရဲ့ဘာလဲအရာရာအားလုံးထက်သခင်ယေရှုကိုပထမနေရာမှာမထားဘူးဆိုရင်ကျွန်တော်တို့ကောင်းကင်ဘုံတကပေါက်ကအလွန်ချင်းမြောင်းတဲ့အတွက်ဝင်ဆက်မှာမဟုတ်ဘူးဆိုတာကျွန်တော်ပြောပြချင်တာဖြစ်တယ်အဲ့ဒါကြောင့်သခင်ယေရှုကဘာပြောလဲဆိုတော့ငါနောက်တော့လိုက်ချင်တယ်ဆိုပါလေဘာလဲသခင်ယေရှုကကိုယ့်ရဲ့ဘာလဲမိဘတာမညာစီစိတ်မြေရအကုန်လုံးထက်ပေါ့နော်ငါကိုပူမချစ်ဘူးဆိုငါနောက်လိုက်ဖို့မထိုက်တန်ဘူးတဲ့ငါနောက်လိုက်ချင်တော့သူတွေပါလေရှိသမျှကိုစွန့်၍ငါနောက်တော့လိုက်ရမယ်လို့သခင်ယေရှုကပြောတာဖြစ်တယ်ပေါ့နော်ရှိသမျှစွန့်၍ငါနောက်တော့လိုက်မယ်တဲ့ဘာဖြစ်လို့လဲဆိုတော့လောကမှာရှိသမျှကကောင်းကင်တကပေါက်မှာကိုကေလုံးရမှာမဟုတ်ဘူးအဲ့ဒီကောင်းကင်တကပေါက်မှာကိုကဲနိုင်တာယေရှုပဲရှိတယ်ပေါ့နော်ကိုကျူးဆာရှာထားတဲ့စီးစိမ်ဥစ္စာရွှေငွေရတနာပေါ့နော်အဲ့ဒါတွေကရောကောင်းကင်ဘုံရောက်တဲ့ခါကျဘာမှကိုငွေလုံးရမှာမဟုတ်ဘူးပေါ့နော်ဆိုတော့ယေရှုကပြောတာပေါ့နော်ယေရှုကသူတာလင်ပါလဲယေရှုကသူတာလင်ပါလဲလမ်းခေဖြစ်တဲ့အမှန်တရားဖြစ်တဲ့တမန်တရားဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့ကောင်းကင်တပေါက်ကအလွန်ကျင်းမြောင်းတယ်အလွန်ကျင်းမြောင်းတယ်ဆိုတာပေါ့နော်ကျွန်တော်ပြောပြချင်တယ်ဖះကိုတိလေဖြန်းတဲ့အကြောင်းဝင်လေကောင်းကင်တကပေါက်ရဲ့ကျင်းမြောင်းတဲ့အကြောင်းပေါ့နော်ကျွန်တော်တို့ပို့ပြီးမှနားလေရလေဖြစ်တယ်ဆိုတော့ကိုကျွန်တော်ပြောပြချင်ပါတယ်လို့ဆိုတော့ဖះရှင်ကောင်းချီးပေးပါစေအာမင်